လူလိုက်ဆိုင်ကိုကြည့်ရှုတင်ကြတော့ပြည်တွင်ပြပရဟန်းရှင်လူပြည်သူအားလုံးတောကခတ်တဲ့ကိဝင်းနေ၍ကြမ်းမာချမ်းသာကံကောင်းခြင်းများပြည့်စုံကြပါစေ။ယခုအခါရာသီဆက်ဝန်းတို့တရွေ့ရွေ့ပြောင်းလဲလာတာအောက်တိုဘာလကုန်ပြီးတော့နိုဝင်ဘာလကူးမဲ့အချိန်အဲ့ဒီအချိန်မှာခုနှစ်ရာသီသမီးတွေရဲ့12ရာသီဘွားကန်စာတာတွေကိုကျွန်တော်နှက်ခတ်ပြီးရင်စီကံအရာအဆူအကောင်းဟောပြီးမှာဖြစ်ပါသူရာသီဘွားတွေဆိုတာစက်တင်ဘာ23အောက်တိုဘာ23ကြာမှာမွေးဖွားသူတွေဖြစ်ပါတယ်သူရာသီဘွားတွေကယခုကာလမှာတော့ဘဝအတွက်လူအတွက်စိတ်အတွက်ကံအတွက်ညာအတွက်ဖြစ်စဉ်အတွက်တွေလာပြီကာလကြာလောင်ပိတ်မွန်းကြထိုင်းပိုင်းနေတာတွေကြဆင်းနေတာတွေစောင့်မျှော်နေရတာတွေပြီးသွားပြီအတိုင်းဝိုင်းအတစ်တွေခရီးစဉ်အတစ်တွေပေါ်မယ်ရောင်းဝယ်ဖောက်ကားကုန်တဲ့တွေကုန်ပစ္စည်းအတစ်ဈေးကွက်အတစ်တွေရမယ်ကုမ္ပဏီတွေအတစ်တည်ထောင်ရမယ်လူကိုယ်တစ်စိတ်တွေအတစ်ဖောက်ရမယ်ကြားမှာရေးစီးပွားရေးလူမှုရေးတွေတိုးတက်မယ်ရောင်းမှုရှိတဲ့ပြောင်းမှုရှိတဲ့တိုက်တာရင်ကားအိုးအိမ်တိုင်းပြည်အပြောင်းရွှေ့တွေဖြစ်မယ်တတိထားမှာကအဟောင်းနာနေအတစ်ကိုချိန်တဲ့အခါမှာတချို့မိမိကောင်းစားရေးသူများကောင်းမှုထားခဲ့ရတာသူများကိုလှုပ်ကြွေးရတယ်လို့ဖြစ်တာအိမ်ထဲအလုပ်ထဲခန္ဓာကိုယ်ထဲမိသားစုထဲမှာပြဿနာအရှုပ်ရှင်းနေနာနာပါပါပေါ်ပေါက်လို့အရှိဟူတာဆက်သွားတတိရှိစီလူမှုရေးပရာဟိတများရရွာကိစ္စများဆောင်ရွက်ရလိမ့်မယ်ကျမ်းမာရေးတော့နည်းနည်းလေးခရုဆိုင်ရမယ်မိကလေးငယ်များတွေးဝမ်းကျမ်းမာရေးကိစ္စယောက်ျားလေးများခြေသလုံးမျက်စိခါကိစ္စများခရုဆိုင်ပါအရာခသိန်းတို့ဒီအောင်မြင်တဲ့ကာလရောက်နေပါလေ။ဒါကြောင့်ဗေဒာရောင်ခရိုင်းရောင်နီလာရောင်နဲ့အဖြူရောင်တွေဝတ်ပြီးတော့ပဋ္ဌာန်းမြတ်ဒေသနာရွတ်ပေးပါ။ဂုဏ်တော်၉ပါးဒီတတ်နိုင်တဲ့လောက်တပါးကိုတစ်ပတ်၉ပတ်ရှိပါ။385ဆိုတဲ့ပတ်လည်းထီထီကန်ဆန်းပေးပါ။ငွေကြေးမဖြစ်မနေလိုချင်တဲ့လူများငှက်တွေအုပ်လိုက်ငါးတွေအုပ်လိုက်ကြက်တွေအုပ်လိုက်လွတ်ပေးပါ။ဆင်းနေကြားတွေမြင်းနေဖြစ်နိုင်အစာသွားကြွေးပါငွေတွေအကြီးအကျယ်ဝင်လာပါလိမ့်မယ်မင်္ဂလာပေါင်းတဲ့ပြည်သူနဲ့တူရာသီဘွားတွေအားလုံးဘေးရခတ်တဲ့ကိဝေးကြပြီကံကောင်းကျန်းမာချမ်းသာလူရာပြည့်စုံကြပါစေ